ထောက်ချက်မျိုးနဲ့အတွင်းပညာရေးနဲ့လူမှုရေးအကျိုးပြုလုပ်ငန်းတွေလှုပ်ဆောင်နေတဲ့တပည့်ညူပညာဒါနအကျိုးဆောင်တင်တည်ထောင်လာတာဟာအခုဆို3နှစ်ပြည့်သွားပြီဖြစ်ပြီးမင်္ဂလာတော်မျိုးနဲ့အတွင်းကပညာရေးကျောင်းတွေအတွက်ပညာသင်ထောက်ပံ့ခြေတွေနဲ့ဆယ်တန်းမှထူးချွန်ကျောင်းသားတွေအတွက်ဇူလိုင်10ရက်နေ့ကအကုန်ပြုပွဲပြုလုပ်ခဲ့ပါတယ်ထူးချွန်တဲ့ကျောင်းသားတွေအစိုးရရန်တရားမှတက်တက်ကြွကြွပါဝင်လာနိုင်တဲ့အနေအထားဖြစ်လောင်းလူငယ်ကောင်းဆောင်မှုစွမ်းရည်မြင့်တင်တဲ့တွေဘာသာစကားဆိုင်ရာတင်တဲ့တွေကွန်ပျူတာတင်တဲ့နဲ့ဟောပြောပွဲတွေလှုပ်ဆောင်ပေးနေတယ်လို့တပည့်ညူအကျိုးဆောင်တင်ရဲ့ဖွံ့ဖြိုးရေးလုပ်ငန်းစဉ်တွေလည်းလှုပ်ဆောင်သွားမယ်လို့အသင်းရဲ့ဥက္ကဋ္ဌဦးတင်ညွန်းကပြောပါတယ်။နိုင်ငံတော်ရန်လျားမှာပေါ့အစိုးရရန်လျားမှာကလေးတွေကတက်တက်ကြွကြွနဲ့ပါဝင်ဆောင်ရွက်နိုင်တဲ့အနေအထားမျိုးဖြစ်အောင်ပြန်ဖန်တီးပေးနေပါတယ်။အဲ့ဒါတွေဘာတွေလုပ်ပေးနေလဲဆိုတော့လောလောဆယ်ဆယ်တော့လူငယ်ခေါင်းဆောင်မှုစွမ်းရည်မြင့်တင်ရေးသင်တန်းဆိုကျွန်တော်တို့ကသင်တန်းပေးပါတယ်။ဆော့ဖ်စွမ်းရည်မြင့်တင်ရေးသင်တန်းတွေလုပ်ပေးတယ်။နောက် English speaking တွေလုပ်ပေးတယ်။အခုစဉ်ကျောင်းစကားရောအင်္ဂလိပ်ဒီဂျပန်စကားရောတောင်မှကျွန်တော်တို့ကစနေတနေ့မှာသင်ပေးနေကုန်ပြီ။နောက်ကွန်ပျူတာတွေနဲ့ပတ်သက်တာကြားပြန်တော့လေကွန်ပျူတာတွေမျိုးကင်တက်မှာကောင်ရတော့မှာကွန်ပျူတာခစ်ရောက်လာပြီ ID ခစ်ရောက်လာပြီ ID နဲ့ပတ်သက်လို့မသိရင်တော့မင်းတို့ဒီနောက်ပိုင်းခစ်ကြံမှာပဲခစ်နောက်ကြံနေခဲ့တော့မယ်စတိုက်တင်တဲ့နေဖွင့်ပြီးတော့ပို့ချပေးခဲ့တာဖြစ်ပါတယ်နောက်ပိုင်းကြလို့ရှိရင်လည်းဒီတက်မှာကဘာတွေလောက်ရမှာဆိုလဲလူကြီးတွေနဲ့တိုင်ပင်ဆက်ဖြစ်ပါတယ်တပည့်ညိုကျိုးဆောင်တင်ကို2012မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးမင်္ဂလာရုံမြို့နယ်အတွင်းကအခြေခံပညာကျောင်းတွေကျောင်းပြမှာမူလတန်းပညာရေးကျောင်းတွေနဲ့ဘက်ကကျောင်းတွေကိုပညာသင်ပစ္စည်းတွေလှူဒါန်းနေတယ်လို့ဆယ်တန်းမှာထူးချွန်တဲ့ကျောင်းသားတွေကိုလည်းအမြဲတမ်းဂုဏ်ပြုပေးကြတာဖြစ်ပါတယ်။ဆယ်တန်းမှာ၃ဘာသာနဲ့အောင်မြင်ခဲ့တဲ့မနှင်းနှင်းတော်ကနောင်လာမဲ့အနာဂတ်မှာတပည့်ညိုအသင်းနဲ့အတူပရိုက်တာလုပ်ငန်းတွေဒီထက်မကအောင်မြင်အောင်လှုပ်ဆောင်သွားဖို့စိတ်ကူးထားပါတယ်။အခုလို၃ဘာသာဝင်နဲ့အောင်မြင်ခဲ့တဲ့အတွက်တပည့်ညိုကနေပြီးတော့ဆူရှင်းနေတဲ့အတွက်လည်းအရင်အောင်ကျေးဇူးတင်ပါတယ်။နောင်လာမဲ့အနာဂတ်မှာလည်းဒီတပည့်ညိုပရိုက်တာလုပ်ငန်းကိုလည်းဒီထက်တိုးတက်အောင်မြင်အောင်ဆောင်လိုက်မှုတော့ကိုလည်းကြိုးစားသွားမှာပါလို့လူအားဖြင့်တော့၎င်းဝေးရဖြစ်တော့၎င်းတက်နိုင်တဲ့ဘက်ကလာပြီးတော့ထောက်ပံ့ပေးသွားအောင်ပါပါလို့ထောက်ကျန်ဝန်းကျင်ကလူငယ်ကျောင်းသားတွေရဲ့အနာဂတ်တိုးတက်ဖို့ပြင်တိုင်းပြည်ကိုကြိုးပြုဖို့တစ်ဖက်တစ်လမ်းကနေအခုလိုကူညီပံ့ပိုးပေးနေကြတာကိုဝမ်းသာတယ်လို့ဆိုလာသူကတော့ရမီရဖတ်တူဖြစ်တဲ့ဦးချင်းအေးပါထောက်ကျန်ပတ်ဝန်းကျင်မှာရှိတဲ့လူငယ်လူရွယ်တွေကျောင်းသားကျောင်းသူတွေရဲ့အနာဂတ်မှာတိုးတက်မဲ့ဘဝရည်တွေကိုအဓိကကတော့တိုင်းပြည်ပေါ်မှာလည်းအကျိုးပြုမဲ့အနေအထားမျိုးပေါ့နော်ကြောက်နေအောင်သူတို့တွေစူးစမ်းဖြစ်နိုင်အောင်တနည်းတလန့်နဲ့ကိုကထောက်ပံ့ကြီးပေးရတဲ့အတွက်လဲဦးကတော့ဒီပေါ်မှာဝမ်းသာနေပါတယ်